တော်ရစတဲ့ဒီနေ့ဆိုလို့ရှိရင်ကျွန်တော်မွေးနေ့နဲ့တော်တော်ဖြစ်တာပေါ့နော်အဲ့တော့အဲကျွန်တော်ကလည်းအဲငါထိတ်စီငါထိတ်စီ3နှစ်လို့53နှစ်ပြည့်တယ်ဆိုတော့ငါ35နှစ်လောက်ပဲထင်ရတယ်ကဲချစ်စုတယ်ဗျာအဲ့တော့အဲဒီအမနကကွယ်လေးစီကိုကျွန်တော်ဘတ်ဒေးကိတ်ကို wish ကိုကိုလိုပို့ထားတယ်ခင်ဗျာအခုညတော့ဒီမှာပို့မယ်ဘာလို့ဆိုတော့ပို့ထားလိုက်အရန်များအကိုမကြည့်နိုင်ဘူးလေတူတူကိုကိုလေးကြည့်အောင်ကြည့်ရပါကြည့်မှရပါလေဘာကြီးလဲအဲ့လိုကိုချင်းစာရောရှေ့ရဟာလေးဆိုနောက်ဆုံးရောက်ရောက်သွားတော့လေကွယ်လေးမနေ့ကအလူသွားလို့တယ်ဆိုတာလည်းသိရလေမျိုးလုံးတူလို့တကောက်ကကျွန်တော်လည်းတွေ့ဒီဝင်းနေ့မတိုင်ခင်ပြောထားတဲ့ဟာလည်းသိရတော့ညာလည်းကိုကိုရန်လေးကိုသာဝင်းလက်တာတယ် congratulations ဆိုရတာကဲဒီတမကလူနိုင်တဲ့နဲ့ညဘာသာသားတော့ဂျာရဲအစ်ဆန်ဖို့ဆောင်းနိုင်ပါသည်ကဲမီစုလေလက်ဆယ်ချောင်းပြည့်တဲ့ရပါတယ်စုမအောင်တောင်းပါလေ။ဟာမာရီရောကိုကိုရောမစတော်ဘူး။ကိုရပြောတယ်လို့ပါ။ကိုကြီးမိမလည်းမရပါစေနဲ့။အဲ့မှာလက်ထရားတွေကိုကုံရမှာ။ဒီနေ့သူဝယ်လာတဲ့ရင်တို့ကြီးလည်းရမှာ။ဆက်စားကတော့မာရီကိုဆရာလာ။ဘာလို့ဒီချိန်မှာ။ရောက်နိုင်ဝယ်ပြလို့ရပြီ။ဒီနေ့ဒင်းစုလေသူမကတော့သေးသလား။ဟဲ့ကတော့တယ်လေကို။ဒင်းစုလေမကတော့သေးပြီးတော့ဒီနေ့မွေးနေ့ဒရက်တာစနေဖြစ်တဲ့အခါမှာဒီဆိုင်ကြီးကိုရောက်လာတဲ့အခါမှာသူမြတ်သူစာဖြင့်ကျွန်တော်ကိုဝင်းလက်ဆောင်မပြေတော့မေးလို့လာကြပါပါကျွန်တော်မူတူကိုဒီကောင်မောင်နှမရဲ့တတိယနေပဲကျွန်တော်ကျင်းနေပါလေဗျာဟုတ်တယ်အဲ့တော့အမှန်ပဲတက်ကြီးလာတော့လေလက်ဆောင်တွေဘာတွေလဲဘယ်လိုကျင်းပါဦးပြောတာပဲကိုလူရင်းနေစီကတော့လိုချင်တာပေါ့အဲ့လိုပါပဲကိုသတိတရားနဲ့ပြောတော့ဒါပေမဲ့ကိုဘက်ကပြန်ပြီးတော့ reply နာနေနောက်ကြနေမှာလေအဲ့ဒါတခါကျရင်ပုတ်ကိုအသုံးမချမှန်းသိပါလေအခုလိုလေတိကန်ကြပါလေဒိတ်လိုင်းနဲ့နှုတ်ဆုံနေလို့ပါမက်တရောက်သွားပြီအောင်းမိုင်းလားအောင်းမိုင်းဟုတ်လားဒါပေမဲ့သူ့ပုံမှာ glory ဖြစ်ကြံနေရဲ့အဲ့တခုတည်းအောင်အဲ့တော့ AA ဘယ်လောက်ပြည့်ပြလိုက်လဲမင်းက6နိုင်မှ AA ရတယ်ဟုတ်လားဟုတ်မက်တရောက်ဖို့ရေတို့ရေလေတခါကြိတ်ကြိတ်ကြောက်လဲကြိတ်ပြီးစူးစားတာ3ယောက်3ယောက်ကတ်သူအမေရိကန်ကနေကြာတော့လေသူကနေ့ညညညမာတာသူတို့ used to ဖြစ်နေဟာဒီဆိုင်နဲ့ငိုက်တော့ငိုက်တယ်ဒါပေမဲ့လေကျွန်내ခလေးမြောက်ကပူကစားပေးရဆိုတော့အချိန်ကြီးတော့ပုတ်ပြသွားလိုက်ပြန်လာလိုက်ဆိုတော့အဲ့ဒါသူ့မာလေးတဲ့နေ့တညတဲ့မားကိုခြေကုန်မရှိတော့ဘူးမိမပြီးတော့ဘူးလူပဲအသက်ကြီးလာတယ်ပဲခံစားရပါတယ်ငကူတွေကလည်းပေါ့နော်ငါ40ကျော်တဲ့ဟိုအသက်လူပေါ့40ကျော်တဲ့ဟိုဒီဖီလေးဆားရပါတယ်အဲ39နှစ်တူမရသေးဘူး40ပြည့်သွားတဲ့ခါမှာဒီအသက်ကြီးသွားပြီဆိုတော့အဲစိတ်ကတကူဝင်လာပြီးတော့အဲပို့ပြီးတော့အဲ့လို့ပို့လို့ရမယ်ပို့ပြီးတော့လည်းတည်ငြိမ်ရမယ်ပို့ပြီးတော့လည်းစုဆောင်ရမယ်လို့တွေးမိတယ်ဘယ်လိုတိကျလာသလိုခံစားရလဲညာတိကျလာခံစားရအောင်မခံစားရဘူးမခံစားဘူးဘာလို့လဲဆိုတော့ဒီလိုနေရတာကိုပြောတာဗျာကျွန်တော်ကတယောက်တည်းနေတတ်တယ် I am alone but I am not lonely တယောက်တည်းဒါပေမဲ့ဘယ်တော့မှအထီးမကျဘူးဟုတ်ပါဟုတ်ပါတယ်ဟုတ်ပါတယ်အခုကိကပေါ်တော့ team ပြန်သေးတယ်ဘာလို့လဲဆိုတော့အရင်တော့မှဗျာစာတွေပဲဖတ်ကြရှိရဲ့အခုကျတော့ပြင်းနေတဲ့ထင်ခလုတ်နှိမ့်လေလို့ရှင်ဂိမ်းကစားရတဲ့အထီးကျန်တာပျောက်မသွားဘူးလေ။ကိုတီးကျင်တဲ့အကြောင်းအရာတွေအကုန်လုံးဖတ်လို့ရနေပြီ။ကိုတီးကျင်တဲ့ဆက်ဆုလို့ရနေပြီ။အကုန်လုံးလက်တကမ်းမှာအကုန်လက်နှိမ့်တာနဲ့မြင်နေရဆိုတော့ okay ဝါပြီလေ။စိတ်မရှိတော့သူသွားရည်သလား။ဟုတ်ကဲ့ပါ။တတာတတာ။တတာတတာ။တတာပါ။မင်္ဂလာပါ။တတာ။